ရှိတို့ရဲ့စံတားလဲလာကားလေးရမယ့်အစီအစဉ်လာပါပြီ။ Toyota Better Car စီ၊ Camo Motorcycle စီ၊ Oppo Phone လုံး30၊ရှေ့တမတ်သား50စု၊ငွေကျပ်သသိန်းစု60စု၊ရရှိတို့ product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းနော်။အခုပဲအမည်မပုံတဲ့ဖုန်းနံပါတ်လိပ်စာရေးပြီးရရှိတို့ဘုံနဲ့ထင်အားဆက်လိုက်ရ။ Toyota Ready ပဲ။အရန်ကောင်းတယ်။ကျွန်တော်တို့ဟိုနေ့ကပဂျာမားပါတီမှာကျွန်တော်တို့ကြည့်ပြီးပါပြီ။အာဒီ horror ကိုအရင်ကြိုက်တဲ့လူတွေကြည့်တယ်မှာ။ကိုထူပိုင်ကတော့ကျွန်တော်တို့ကလုံးဝယုံကြည်ပြီးသားပါ။ဟိုမှဟိုကိုထူပိုင်ကအလုပ်ကိုဟိုသူကအသေးစိတ်ရအသေးချာလုပ်တတ်တဲ့သူဆိုတော့လေရုပ်ရှင်တကားကိုသူကလွယ်နေတော့မရဘူးခင်ဗျ။အဲ့ဆိုဒီကားကိုလည်းပရိတ်သတ်တွေလည်းယုံပြီးသားဖြစ်မှာပါမှ။ဒီကားကိုကြာတော့ကျွန်တော်နောက်နှစ်ဆန်လောက်ဖြစ်ဖို့များမယ်ဗျ။ဟိုအခုမှဒီသစိုင်းရအခုမှယုံတင်နေဆိုတော့ကျွန်တော်လည်းအတန်အတွင်းနေတော့ဆိုတော့နောက်နှစ်ဆန်ဖြစ်မယ်ဟုတ်ကျွန်တော်ကတော့ဟို training နေအများကြီးဆင်းခဲ့တော့ဟိုယုံကြည်မှုတော့အပြည့်ရှိရဲ့ကိုယ့်ကိုဒီဝတ္ထုကဟိုရိုက်ရခက်မှန်းလဲသိရဲ့ဗျဘယ်လိုလဲဆိုတော့လူတိုင်းကဝတ္ထုဖတ်ပြီးသားဆိုတော့ character ကိုအကုန်လုံးမြင်ပြီးသားလေဆိုတော့ကျွန်တော်တို့တစ်ခုခုမာဝိုင်းရင်ဟိုပရိတ်သတ်တွေကိုစော်ကားရကြမှာဆိုတော့ကျွန်တော်လုံးဝကိုဟိုတေချာလေးကိုစူးစမ်းပြီးရိုက်ထားတယ်ပေါ့နော်စိတ်ကတော့ကျွန်တော်လုံးဝဟိုကိုယ့်ကိုတိတ်တိလို့ကျွန်တော်ခံယူလိုက်တယ်မှာဟို character အဓိက character ဝင်ဖို့ပဲအရေးကြီးရယ် character ဝင်ရင်တရုပ်ဆောင်တာပြီးပြင်တယ်ပေါ့နော်အဲ့ဆိုတော့ကျွန်တော်အိမ်မှာနေရပဲဖြစ်ဖြစ်ဟိုဘယ်တက်တော့ကျွန်တော်ကိုယ့်ကိုကျွန်တော်ရဲထွတ်ဆိုတဲ့ character ကြီးကိုမေ့ပြီးတော့ကျွန်တော်ကိုယ့်ကိုတိတ်တိဆိုပြီးတော့နေနေအဲ့လိုတော်တော်ကြာတယ်ခါလီတော်မှအဲ့လို character twin နဲ့ဟိုစိတ်ကျဉ်ကြတာတွေပါရှိရယ်နော်အဲ့လိုတွေဖြစ်တတ်တယ်ဟုတ်ခံစားရပါတယ်မှာအဲ့ဘလို့ဖြစ်တယ်လေဆိုတော့ရုပ်ရှင်ရိုက်တဲ့ချိန်မှာဟိုဒီအေး wardrobe တွေတို့အဲ့ဒီပစ္စည်းတွေအလုံးအမလည်းပန့်ပိုးရယ်လေဆိုတော့ကိုက character ဝင်တော့အဲ့လိုပို့ပြီးတော့ပြီးပြင်သွားတာပေါ့နော်။အားရှိရပါဘောမှာအဲစလာ round ဆိုရင်လန့်နေရသူတူနာ item မလုပ်ရဘူး။ rehearsal အရင်လုပ်တယ်ကျွန်တော်မရိုက်ခင်မှာတပတ်လောက်ပေါ့နော်။ rehearsal ကို down တော့မဲ့ wear နဲ့အဲ့လို rehearsal တွေလုပ်ကြည့် script တွေပြောကြည့်ပေါ့နော်။ပြီးမှပဲတကယ်ရိုက်တာ။တကယ်ရိုက်တော့လေအဲ့လိုကြီးတော့မရှိတော့ဒီ safe ဖြစ်သွားတယ်။ဟိုခန်းနေဆိုရေခဲနေရိုက်တဲ့ခန်းနေဆိုရှိရဲ့အဲ့ဆိုပရိတ်သတ်တွေကပြောအာကိုတော့တကယ်မရိုက်နဲ့မရိုက်နဲ့အာတကယ်တော့အဲ့ရေခဲအစ်စ်တော့မဟုတ်ဘူးနော်ရိုက်တဲ့ချိန်မှာတော့ကြောက်ကြော်လေးနဲ့ဒါမဲ့လေဟိုကျွန်တော်လည်းအဲ့လိုနှစ်ယောက်လောင်မှုအရန်ဝင်နေတော့အဲ့ရိုက်တဲ့ချိန်တကယ်ထိသွားကိုတော့အဲ့လိုကျွန်တော်အဲ့လို park ဆိုရိုက်လိုက်တဲ့ချိန်မှာကိုတော့တကယ်ထိသွားအဲ့ကျွန်တော်ကပြောအော် sorry sorry လို့ကိုတော့လို့အဲ့ရတယ်ဘာမှမဖြစ်ဘူးဆိုတော့အဲ့နဲ့အဲ့လိုပဲဆက်သွားလိုက်တာသူနဲ့ကအခုဆိုရင်လောကကြီးကိုလို့ဖြစ်နေတာပေါ့နော်အပြင်မှာလည်းအဲကျွန်တော်က training ကစင်ခဲ့တာကြာတော့လေ training မှာလည်းနေ့တိုင်းတွေ့ရဲအဲ item လုပ်တယ်အကြောင်းခင်သွားတာအဲရုပ်ရှင်ရိုက်ပြီးတော့လည်းအဲ့လိုပဲညီကိုလိုပဲအာရှိပါရဲ့မှာဟုတ်ဟိုအခုဒီနှစ်ကုန်တော့မဟုတ်နောက်နှစ်လောက်ထဲမှာတော့ဟိုကိုထူပိုင်နေတော့ဆက်ရိုက်ဖို့ရှိသေးတယ်ဗျ printer တူလာတော့ကျွန်တော်စိတ်ချမ်းသာတော့ဗောနော်ဝမ်းသာတော့ဗောကိုအားပေးရတဲ့အတွက်ရုပ်ရှင်ထွက်ကြရင်လည်းကျွန်တော်ပြီးတော့အားပေးပါအောင်ရုပ်ရှင်တင်အားပေးပါလို့အခုဒီလောလောဆယ်ဒီဒီဇိုင်းအင်ကိုအရင်ဆုံးလာကြည့်ပေးကြပါအရန်ကောင်းပါတယ်လို့